ဂိမ်း2မှာတော့ City အင်ဂျလာရထားတယ်เนาะကျွန်တော်တို့အာဂျူနိုကလောက်ဂျက်စတင်နေနဲ့ကဘာကြီးလဲဒီကောင်နေ second နေနဲ့ဗျာပုံမှန်ဆိုရင်တော့ဘယ်လိုမျိုးပဲသိတာ second နေကမဝင်နိုင်တော့မသိဘူးဟောတစ်ချက်ကြည့်ရမယ်ဆိုတော့ edict เนาะကျွန်တော် collateral ကြီးနဲ့ ruby dd edict collateral အာကျွန်တော်ဒီဘက်မှာတော့ landslot ကန်ဗျာကန်ရဲ့ landslot trizzler ရထားတယ်အာဂျက်စတင်က okay ဆိုတော့ဒါလေးတော့ချက်ဆက်ကြည့်ရမယ်ညီတို့အာတစ်ဖက်က6နေပိုင်းတော့ဗါရဲဘောက်စီကကန်နေเนาะဘောက်စီကအာအများနဲ့လို့6ကန်ပါတယ်โอเคဆိုအခုနေ့ပွဲပြမှာလားတဲ့အခုနေ့ပွဲလဲ replay ပဲပြဖို့တော့ဖြစ်ရှိမြင်မယ်တူပဲဘာလို့ကျွန်တော်တွေ double light လို့မျိုးဖြစ်သွားမှာဆိုတော့ဒါတော့အခုကျွန်တော်ပြနေရပွဲတွေကဒါမနေ့ကပြီးွားတဲ့ပွဲတွေမနေ့ကပြီးွားတဲ့ပွဲကျွန်တော်ပြနေရပေါ့နော်အဲ့လိုပါဘလိုတို့ဒီနေ့ပွဲကြီးနေတဲ့ညီကိုလည်းပြပေးမယ်လေဘလိုနည်းနည်းလေးဟိုပါဖြစ်မော်လေအချိန်ကျွန်တော်တွေသူတို့ပြီးသွားအမြဲတမ်းဆန်ဆန်ပြီးသွားရင်ပေါ့နော်ပြန်ပြပေးမယ်နော်แกสรแอชาดารูบี้ดีดี3หยกจีเนาะนอกมาเลย6นี่ยอวาเลนตินาริยอปาเลยสรยังจีน่ะสัตว์တော့မလုပ်တင်ဘူးဗျာဒီဘက်မှာလဲဂျက်စတင် AC ပဲနောက်မှာတော့6ဂျီကွန်ဒိုဘာညာနဲ့ဟန်ဟီတော့ပြနေရဆိုပဲမလဲယังจีน่ะစัตว์မလုပ်ပါဘူးဂျီကွန်ဒို3စစ်နောက်ကိုတော့ဒါလေးပြန်ပတ်တယ်အပေါ်လန်းလေလန်းအောက်လန်းအာလိန်နီကတော့ယူချောင်းနဲ့ဒါကျွန်တော်ရူဘီဒီဒီအီဒစ်ဆိုလဲယังจีน่ะမကွာလောက်ဆိုပေမဲ့ဒေရိုကြီးပြေးချမယ်ဆိုတော့ယူဆောင်ပက်စစ်တွေဘိုင်းနဲ့ကနည်းနည်းလေးရူဘီဒီဒီအထိနာနိုင်တယ်ဗောနောဂျန်ဂလာနကောတော့အရင်ကြီးမကွာဘူးဘာစီယာနဲ့အော်ပကွာတော့ကွာတယ်ကန်ကကျော်ဒါမိတ်တိုက်သွားမှာအဆက်စင်ဂျန်ဂန်နဲ့ဂျူရီပဲတန့်ဂျန်ငယ်ဆိုတော့လည်းနည်းနည်းတော့ကွဲတယ်ဒါပေမဲ့အဆက်စင်တွေကအများနဲ့တော့ risk များတဲ့အထက်မှာပါတယ်ဗောနော်ဆိုတော့အခုဒီပွဲလဲဒါကန်ကသူ့စကနေချာကြီးတို့လန်စလော့ရတာတော့တန်နေရတော့သိမ့်မရှိဘူးဒါပေမဲ့ဒီပွဲရှုံးသွားတယ်ကြားရတယ်ကြည့်ရမှာဗောလေနော်ကျွန်တော်တို့ result ကတော့သိနေပြီဆိုပေမဲ့ဇက်သိန်းကတော့ကြိုသိနေတယ်ဗောနော်ဒါပေမဲ့လည်းတချို့ဒါဇက်လန်အသွာ plot twist လေးတွေတစ်ချက်ကြည့်ရမယ်ဘာရှော့ rolling Justin Flick ကခုံထားတယ် Trizzler ကိုလေလမ်းမှာထားဆော့တဲ့ပုံစံမျိုးပဲဗျ Justin Trizzler တွေပါရောင်းကရင်နေပြီဆိုတော့ Magic Time Maker အလောက်ကြီးထိများတဲ့အနေထားမျိုးမှာတော့မရှိဘူးဆိုပေမဲ့ Ruby Didi ရှီကထွက်လာတဲ့ Primary Web Maxman Form တကွက်ကလည်းဒါ Magic Time Maker အလုံလောက်တစ်ခုတိုင်းတာတစ်ခုကိုတော့ဒါသူထုတ်ပေးနိုင်တဲ့အနေထားတစ်ခုလည်းရှိတယ်ပေါ့နော်ဒါတင်ရတော့ဒါအွန်လိုင်းမှာတော့နည်းနည်းလေးထွက်ဖို့တော့လိုနေသေးတယ်အာ1မိနစ် time ပဲပါ Yoki 00ပဲအရင်ကြီးတော့3 2မရှိသေးဘူးဗျပါရှာရိုးလင်းနဲ့လူကတ်လန်နစတန်ထားတယ်ရူဘီတီတီနောက်ကတော့ဒါလေးကိုပြန်ပတ်ထားတယ်မနောက်မလဲဂျက်စတင်နေနဲ့တော့အာဟန်ဒစတရိုက် sorry strike 3စင်းဘာညာထူထောင်းတာလေးနဲ့တော့လိန်းတော့အကောင်းဆုံးတော့ထိန်းထားသေးတယ်ဗောနော် so execution strike ကကျွန်တော်နှစ်ကောင်ပါတယ်ဗျာဒီလားလန်စလော့ကန်ရဲ့ဒါ execution ကလည်းတော့အဲ့လိုမျိုးတခါလေးအဲ့လိုရင်ဝတ်တဲတဲ့ဒါနဲ့စောင့်ထိုးတဲ့ကွာဒီ so အခုလောနေတော့ data 5မှာတော့ယူရှောင်းက black dragon form တွေပဲပြောင်းပြီးတော့ဖြဲတော့ဖြဲချောင်းနေမှာအဲ့မကန်တော့ g1 တော့3နဲ့ the weird dragon ကိုမထိန်းဆိုတော့အဲ့မှာတော့ data ကတော့ရဖို့တော့များဝါမလားကန်နေနေလက်လက်ပတ်ပိုက်ဒီဘွဲမှာလည်း redistribution ကမှန်နေတော့မယ်အဲ့မှာ fat black ကတော့ justin ပေးလိုက်တယ်ဆိုပေမဲ့ဆိုတော့ now the passing ကကန်မှာ show ပါပန်တော့ data တော့ရလိုက်တယ်ဗျာနော် so hero key ကတော့ထပ်မပေးသင့်တော့ဘူးဒါပေမဲ့လည်းသို့တော့ ruby dd ပါထပ်ချသွားဆိုတော့ hero key 3កောင်နဲ့ data နဲ့လဲလိုက်ရတယ်တန်ရလားလို့မင်းတော့ကျွန်တော်မတန်ဘူးလို့ပဲပြောရမှာပဲ city down သေးမလို့ပဲသူ flicker ရှိလို့ဒါဆိုးတော့ဆိုးတယ်နော်အဲ့ဒါကြီးဒါတော့ can redistribution တော်တော်ကောင်းနေတာဘရိုသူ့ကို the way of dragon နေပိုင်းနဲ့လည်းဖြတ်ထင်းခံနေရတာကြီးကိုသူဝင်ရအောင်ပေါက်သွားတယ်ကြီးတော်တော်ကြီးမိုက်တယ်လို့ပြောလို့ရတယ်အဲ့လို Okay ဆိုတော့နော် feel it အဲ့မှာကြည့်မယ်ဆိုရင် lens တော့ execution ဟုတ်တယ် redistribution မိုက်တယ်ဘရိုဒါမှမဟုတ်လည်းအဲ့လိုမျိုးတစ်ဖက်ကပေးတဲ့ damage တွေကတော်တော်လေးများနေတာလဲပါတယ်ဘာလို့ပြင်လဲအဲယူရှောင်းကလဲ black dragon form ကြီးနဲ့ဆိုရင်တော့တော်တော်လေးကျင်းနေအဲမဒါဘယ်ကြီးတွေပိုင်းတော့ရလိုက်တယ် feel လက်က sorry i feel like you don't get double key ပါ so first starting impact ကတော့ gamoria ဘက်ကတော့တော်တော်လေးတော့မိုက်သွားပြီလို့ပြောလို့ရတယ်ဘာလို့ဆိုတော့အဲမှာ3မိနစ်အနေထားတခု eroge 3z ဆိုတော့5မိနစ်ချောင်း g quan lori ပိုင်းနဲ့တော့ light တော့ဟန်အေးပြနေဦးမယ်ချောင်းဟိုဟာနဲ့တော့ energy line တွေပိုင်းနဲ့ဖြစ်သွားပြီပဲဆိုးလို့လဲ okay ညင်နေတော့မယ်စကန်တာတဲ့လောက်ကြမှာပဲဘယ်ဘက်ကစတာသွားမလဲကြည့်ရမယ်အဲ့တော့ဘောင်စီအနေနဲ့တော့ဂျီကွန်တို့ the way dragon တော့မကန်လိုက်ဘူးကန်မယ်ဆိုရင်တော့ကန်လို့တော့ရတယ်ဗျာဒီလားဒါပေမဲ့ ZD ဖြစ်နေတော့သူ့အတွက်ကမတန်ဘူးလို့မြန်တွေးလိုက်တာလားတော့မသိဘူးအာ flick ကလည်း ready ရှိနေနေတာလို့မှာ freeze time ပြနေတော့ပြလို့ရတယ်ဒါပေမဲ့သူကိုယ်တိုင်လည်းပြန်သေးဖို့များရတယ်ဒီကောပြတာတော့ပြနေပြီညီတို့ဘောင်စီဘောင်စီချောင်းအရင်ကနေဆော့ပါတယ် bro
ကဲဆောရမအောင်လမ်းမှာတော့ data အနေနဲ့က10 second လောက်တော့လိုနေသေးတယ်ဗောနော်ဒီ data battery လေးလည်းတစ်ချက်ကြည့်ရမယ်အဲ Hero K3Z ပဲထင်းမြန်မာအနေနဲ့ကတော့ဘလိုပဲပုံလေးတော့ဆက်ပြီးတော့ try on လဲဆိုတော့ဆက်ကြည့်ရပါဦးမယ်အခုတိတိကငြိမ်နေတော့မှာပဲပြဿနာသိမရှိဘူးဗောနော် Okay ဟိုမှာချနေပြီးသား battery လေးပြပေးပါဦးအပေါ်လမ်းမှာလည်း cloud blending jewelry ဘာညာခွဲတယ်တဖက်မှာလည်း yu shang black dragon fang ပြီးရင်လည်း valentina ကကျွန်တော်ပြန်ခိုးပေးတာ angela ad image ကြီးအဲ movement speed ကတော့ပေါင်းမပေးဘူးဆိုမှလည်း she dot အင်းတော့ပေါင်းပေးလိုက်တယ်ဆိုတော့ battery 6လို့ကောင်းသွားရူ justin သေသွားပြီဘလို့ ruby dd primer wet maxman fang လေးနဲ့ပြစ်ဖို့တော့ကြိုးစားနေတယ်နောက်မှ lens lot dash နဲ့ဝင်လာအောင်မလား camera တော့ lens lot dash level 1မရှိတော့ဘူးဘလို့ခုနလွဲသွားရနေတူတဲ့ဆိုအဲ့မှာတော့ iroge lucas လေးတော့ zd ကောက်ပေးသွားသေးတယ်မစိုးဘူးပြားရတာလေးကတော့1 for 1 trade ဆိုမှတန်တယ်ဘောနော်အဲမစ်မာနေတဲ့မစ်လိန်နာ Justin နဲ့ဟိုကနေလဲလာရတာ Lucas ရဲ့ဂျန်ဂလာနဲ့ဆိုတော့မစိုးဘူးလို့ပဲပြောရမှာပဲ။ဟောအဲ့အဲ့အတွင်းရရှိတယ်ရပြီ။ပါပါပါ။ဘယ်ဘယ်ရလေးပြရတယ်ဘယ်လိုဒီတယောက်ကအချောင်းရှိ။အဲ့ဒီဖိရမှာ။ဖိလိုက်တာ။ဟုတ်ဖိလိုက်ရရင်နော်။ဖိလိုက်ရတယ်။โอเคโอเค။ကျေးဇူးကျေးဇူး။ရရရ။ကဲ sorry ပါနော်ကျွန်တော်ဒီဘက်မှာ mic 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 နည်းနည်းပါပါကျွန်တော်တွေလွတ်သွားတဲ့အနေထားတစ်ခုလေးတော့ရှိနေလို့ဗောနော်။လေးနိုင်ခွဲတဲ့ Brunei နဲ့ပွဲလိုက်ပြအောင်လားတဲ့။မရိုးကြည့်ရင်တော့ဖန်တော့ဖန်ပြီးပြင်မယ်။အေးအဲ့မှာ battery ဆိုင်နေပြီလို့နော်ဒီပွဲတော့ကျွန်တော်တွေအတီးခံနေရတယ်ပြိဿာ။ Cambodia ဘက်ကတောက်လျှောက်တွေကျုံလား။ဆိုတော့ကျွန်တော်တို့ခုနှစ်မိနစ်တိုင်မယ်မှာတော့ဒါ wifi နဲ့တော့သွားထားတယ်ဗျာ။ကမ္ဘောဒီးယားဘက်ကလည်းတောက်လျှောက်တွေတာနေလို့ပြောလို့တော့ရတယ်။တော့အစင်တော့မပြေဘူးအရင်ကြီး။ Okay. ဘာရှော rolling AC ပဲ။နောက်ကတော့ပြန်တော့ forward ရေး။တတဲ့ကတော့10 second လောက်တော့လိုနေသေးတယ်။ second တတဲ့မဟုတ်တတ်တာတယ်တတ်တာတယ်ဆိုတော့ခုနှစ်မိနစ်ဆိုတော့တတ်တာတယ်။အော် the way dragon flick ကပြတယ်တက်နေတာဘလို့တက်နေတာ ZD ကိုကန်သွားကြ။ဆိုတော့အမလေ like a pouch ဒီပိုင်းနဲ့ Justin ကမထက်သေးဘူးများတယ်တိတ်တည်တာပေါ့ double key Juno cloud ပုံမှာတော့ဝမနှုတ်ဝမဘူးတွေအများကြီးတော့တင်ပေးလိုက်ပြီပေါ့နော်ဆိုတော့တင်းမြန်မာနေနေကတော့အားလီကင်းကြီးတောက်လျှောက်တွေမှောက်တာ bro ဆိုတော့တတဲလေးကလည်းရတော့ရထားတယ်ဗျာတခါလားမသိအကန် retribution နဲ့အဲ့ရသွားတဲ့တတဲကြီးကလည်း hero key 3កောင်နေလဲလိုက်တာတိတ်တော့မတန်အောင်လမ်းမှာတော့ကျွန်တော်ဒီဘက်မှာ lens lock အနေနဲ့လဲလိမ့်နေပါတယ်တော့အကောင်းဆုံးတော့ထင်းပြီးចောင်းတော့ចောင်းပြီးထားသေးတယ်ပေါ့နော်အစင်ပြလားမလို့မင်းရတော့မပြေဘူးလို့ပဲပြောရမှာပဲဒီဘွဲကတော်တော်ဆိုးသွားတာအခြေအနေကပါရှောရိုလင်ကန်အက်စကျူရှင်ချောင်းတဝေးဒရိုင်ကွန်တော့အင်မြူဝိုင်းနေတူတယ်အဲ့မကန်နေတဲ့ဘလိုပဲဖြစ်ဖြစ်က slow fade တွေဝင်နေပြီဆိုတော့တေးရမှာပဲဗျတာဝါလည်းမရှိတော့အဲ့မချောင်းဂျူနိုဘလန်ထိမလို့ကြိုးစားနေတယ်အဲ့မ penalty zone 2 man cloud blending ဂျူရဲချားမှာတော့မစိုးပါဘူးဘောင်စင်လေးတော့သူတို့ရလိုက်သေးတယ်ဗောနောအဲ team မြန်မာ Lucas ကိုပဲထပ်ပြီးတော့တက်ဖို့ကြိုးစားနေတယ်ကလောက်ရဲ့ပြစ်ချက်လေးလည်းနည်းနည်းတော့မဲ့လာပြီဆိုတော့တစ်ဖက်မှာ penalty zone ကြီးပြန်ခိုးပြီးထောင်းသွားတယ် Roger ကုတ်ချက်နဲ့ကတော့ Hugo တကောင်ထက်ကြသွားတယ် Justin ဘလို့မှတော့အဆင်မပြေခဲ့ပါဘူး10မိနစ် run the king เนาะတချိန်တော့ mp the king ပေါ့လေနော်ကိုလိုတွေ run the king အနေနဲ့ကတော့ဒါကျွန်တော် hero key 4កောင်းတော့တတ်ထားပြီးတော့ and တက်ဗျ assistant လည်းဒါကျွန်တော် assist assist ကလည်းဒါကျွန်တော် 0 ပဲဆိုတော့ ac ပဲပေါ့နော်တိတ်လျှောက်မရှိဘူး10မိနစ်6မိနစ်တိုင်းမင်းတစ်ခုမှာ29အဲ့မှာအပေါ်လမ်းမှာ ruby dd လောက်တော့လောက်ကြံခံနိုင်ရတယ်ဆိုပေမဲ့သူ့အနေနဲ့ကတော့အလောက်ကြီးတွေတော့အဆင်မပြေသေးတာတော့ចောင်းမရှိဘူး like a pouch ပေးထားတဲ့ asset ကမစ်သွားပြီးချောင်းကြီးကွမ်းတို့ roger ကုတ်ချက် unstoppable ပဲ run the king no hero key 500တော်တော်ကြီးဆိုးရတာပဲ game 2ကကျွန်တော်တင်းမြန်မာတော့ကတိုင်ပတ်ချက်တွေဆိုတာတောက်လျှောက်နေຫມောက်တယ်အံအောင်လို့မဆုံး Juno လေးတော့ပြန်ပြီးတော့ပြက်အားလေးတော့ရှိလာပါတယ်တမန်ဒါပေမဲ့ तू ပြက်မယ်ဆိုလည်းဥပမာ9កောင်လုံးပြက်ကားမှာ
လို့မှချလို့မျိုးပြီးရင်ကျွန်တော်တို့ဘက်ကကြည့်မယ်ဆိုရင်ကန်လေးတော်တော်တိုင်ပဲသွားတော့ဒီလန်စလော့ရှိရလဲထင်သားသလောက်ဒါမေးကမထွက်ဘူးဆိုတော့ကန်တော့မှပဲသူလိန်ချောင်းနေရပြီသိမလားကျွန်တော်ချလို့အဆင်မပြေတော့အဲ assassin ရဲ့ risk များတယ်ဆိုတော့အဲ့ဒါပဲဗျာ bro တော်တော်ကြီး risk များတာနော်ကျွန်တော်တို့ bowsing Okay ဆိုတော့အဲ့မှာတော့အောက်လမ်းမှာတော့ low အနေနဲ့ကတော့ track တော့မယ်ပေါ့နော်ဒီ low battery လေးကိုချက်ဆက်ကြည့်ရမယ်9 minute time ပါချောင်းကွန်အဲဂျီကွန်တို့ the way dragon flicker တက်နေတာရောင်းရေး penalty zone လေးနဲ့ပြန်ထိနေ clock ကလည်းနောက်ကနေပြစ်နေပြီမှာ damage ကဝင်အောင်ဝင်ရလား like a pawn နဲ့တော့ monster k ကျွန်တော် run the game နေနေရရှိပါရင်ဘယ်တစ်ဖက်မှာလဲကျွန်တော်ယူရှောင်းကြီးနေနေကတော့တောက်လျှောက်တွေဆိုလို့ juno pressure တွေပေးတာဗျာ justin လည်းဘလို့မှတော့မရတော့ပါဘူးအဲ့မှာတော့ဟိုဘက်မှာ can ရှော့ပြီရှော့ shutdown ကြီးလေးတော့ဒီဘက်မှာပြန်ရလိုက်တယ်မဆို can လည်းတည်သွားတယ်ဆိုမှ1 for 2 trade ဘလို့မတန်ဘူး jungle တကောင်တည်သွားနေတာတခုမှလော့ပါပေးရပြီဘလို့ရ gain 2ကတော့ဒါ cambodia အတွက်ကတော့တော်တော်ကြီးတော့အဆင်ပြေသွားတဲ့ gain တစ်ခုဖြစ်ခဲ့ပြီးတော့ကျွန်တော်တင်းမြန်မာအနေနဲ့ကတော့ကျွာလေွားရပါတော့သူတို့ရဲ့ drop ကလည်းမဆိုးဗျာဒီလားဒါပေမဲ့မဆိုးဆိုရင် magic damage အဲ့လောက်ကြီးထိမြန်မြန်ဆန်ဆန်ထွက်မလာခဲ့ဘူးထင်သလောက်ကြီးတယ်မလားတစ်ဖက်မှာကျတော့အဲ့လိုမျိုး magic damage တွေပါတယ်မလောက်တဲ့အနေထားတစ်ခုတစ်ဖက်ကျလည်းအဲ့ valentina ရဲ့အရန်လုတ်ကွက်ထွက်နေတဲ့အနေထားတစ်ခုဆိုအရန်ဟာသွားချားထဲမှာချလို့ကောင်းသွားတယ်ဗျာအဲ့ early game first start တဲ့ fight မှာကလေးဟိုက၃ရောင်းလောက်ဖြတ်သေးသွားတာရေဆိုးတယ် early game ပြီးတဲ့ damage တွေများတယ်ယူရှောင်းဘလက်ဒရဂွန်ဖောင်ရှိမယ် bro ရေအာကင်းရှိ Shadow Strike ပြင်လဲအဲ့လိုမျိုးဗလန်တီနာပြန်ခိုးတာပါညာဆိုရင်လဲဘယ်စပယ်ခိုးခိုးကောင်းအောင်လဲဒီဘက်က Penalty Zone ခိုးမလား Primer Ward ခိုးမလားเนาะကျွန်တော်ဒီဘက်မှာ ZD ရဲ့ကျွန်တော်တို့ရဲ့ Hacker တွေပါတယ်ခိုးမလားခိုးလို့ရတယ်အခုလဲသူက Ruby D Primer Ward ပဲခိုးထားတာပဲဒီလားဘယ်လိုပဲပြစ်ခွဲလို့ကောင်းအောင်လဲအဲ့ဒါလေးကအာကင်းရှိ Shadow Strike တကယ်နာတဲ့ Magic Damage တွေပေါ့နော်ဗလန်တီနာစီကထွက်လာဆိုတော့ Game 2ကတော့ကျွန်တော်ခတ်တာတော့တော်တော်ခတ်သွားတယ်လို့ပြောလို့ရတယ်ဘာဒါပေမဲ့ဘလောက်ထိတော့အဲ့လိုမျိုးတောင့်ခံပြီးဆော့သွားလဲဆိုတော့တစ်ဆက်ဆက်ကြည့်ရမှာပဲ bro နေုံအလဲလန် second turret တစ်လုံးထက်ရတာတယ်ဆိုတော့အပေါ်လန်ကတော့လော့လာနေပြီအောက်လန်မှာလည်းဒါနောက်ဆုံး turret second turret လေးတော့ဂျန်နေသေးတယ်ဘာလို့လဲမလဲယူရှောင်း black dragon fall 6G ကွန်းတို့ ash shadow ပြန်ဘာညာပြန်ပြီးတယ်မထီတော့မထီသွားဘူးဗျ lucas အနေနဲ့လဲကျွန်တော် down and fusion နေပါတယ်ခင်းပြီးတော့နောက်ကိုတော့ပြန်ပါဝိုင်းနေဘလောနဲ့တူရတော့ megadalan ကတော့ပေးရမှာပဲ bro first loan နဲ့ megadalan ကတော့နည်းနည်းတော့များတယ်ဆိုပေမဲ့အခုလောနေတော့မပြီးတော့မပြည့်ရသေးဘူးဘို့သူတစ်ဆက်တော့ကျန်နေသေးတယ်ဒါပေမဲ့လေတိုက်ရင်တော့ပြိုနေပါပြီတစ်ချက်လောက်ဖိစကပပတ်ဆိုထူပန်းရှော့သွားပြီအဲ့တော့မေကဒါပေမဲ့အခုလောနေတော့အဲ့ဒါကိုတီးတော့အကောင်းဆုံးတော့ကာထားသေးတယ်ဗျာဒီလားမသက်စီတစ်ဖြစ်လဲကျွန်တော်တင်းမြန်မာအနေနဲ့ပေါ့နော် Okay ဆိုတော့ဒီဘက်မှာ Rand the King AC ဘက်ဒီဘက်မှာ Lucas တို့အောင်လည်းညင်းနေ feeding နိုင်ပါ냐လေထဲ့တော့ထဲ့တာလေးတော့တွေ့ရတယ်ဆိုတော့ can နေနေတော့ဒီဘက်မှာ leaf raw ပါထပ်ပါလာပြီဆိုမှလေသူရှိရကျွန်တော်မြင်နေတဲ့ damage output တစ်ခုကတော့မထွက်လာသေးဘူးပေါ့နော် okay ဆိုတော့ချောင်း g1 တို့တစ်ဆင့်နှစ်ဆင့်သုံးဆင့်အမ် the weird dragon မကန်လိုက်ဘာလို့ချုပ်နေမှာဖြစ်နေလို့အဲ့ဒါရကန်ကတာကကတကယ်ပျောက်တာဆိုတော့ can တော့မကန်ပါဘူး acc ပဲနောက်မှာတော့ can ချီကွန်တို့ဟုတ်တယ်နော် the way run ကိုကန်တော့ကန်လိုက်တယ်ဒါပေမဲ့ तू ဆက်မနေတာဆိုတော့အဲ့မှာလေ asset ဘာညာပြန်ပေးပြီးတော့backup နော်ကျွန်တော် disable လေးပါလေးပေးထားတယ်ဘောက်စီဘောက်စင်ရဲ့ကျွန်တော်တွေဆုံးဖြတ်ချက်ကမှန်တယ်လို့ပြောလို့ရတယ်ပြီးရင်ကန်အောင်ကန်လိုက်တာလည်းတစ်ဖက်ကိုပါမလာဘဲနဲ့ကြောက်တုံးနဲ့သွားထိပြီးညက်နေတာဆိုတော့လေ asset တာ2 man နောက်မှာ landslot dash day damage တွေဝင်ပြီးတော့ cloud blending jewel နဲ့ attacking ကျွန်တော်တင်းမြန်မာဘက်ကစလုတ်တယ်ဆိုပေမဲ့အဲ့လောက်ကြီးတွေမလောက်ခဲ့ဘူး use on furious attack တွေကြားမှာတော့ကန်နေနေတော့ mega kick valentino တော့ပေးထားတယ်ဗျနော် sorry hero ကတကောင်တည်သွားရင်တော့မလဲ feeling နေတယ် battle ဖြစ်နေကြတယ်မှာ immortal ကောက်ဆွတ်လိုက်တာကြီးကလည်းတော်တော်ကြီးတော့မိုက်သွားတယ် sorry hero ကနှာကောင်တည်ဆုံးသွားတဲ့တင်းမြန်မာနောက်မှာ parsen နေနေ hero ကထပ်ပေးအောင်မလား roger ပစ်ချက်နဲ့ juno tan shot double kick triple kick ပထမပြီးတော့ like a pause နဲ့အတူပဲတိမ့်ပိုက်သွားခဲ့တဲ့နောက်မှာတော့တော်တော်လေးတော့တေချာတော့ရှိသွားပါပြီဒီ game number 2ကတော့ tin cambodia ဒီလိုဒီပုံလေးနဲ့နိုင်ရရှိသွား game 1တော့တော်တော်လေးချလိုက်တယ်ဗျနော် game 2မှာတော့ cambodia အဲ့လိုမျိုးသူတို့နိုင်သွားတယ်ဘယ်အဲ့လောက်ကြီးဒီမချလိုက်ဘူး first start မှာကလေးကျွန်တော်ဘက်ကတော်တော်ခတ်သွားတာ ruby dd တကောင်ပဲဂျန်တော့တယ်ဗျမရတော့ဘူးထင် white out ပဲ game 1တော့အတိုင်းပဲပြန်ပြီးတော့ဒါကျွန်တော်အနိုင်ယူထားတယ်ဗျနော် game 1တော့ကျွန်တော်မြန်မာဘက်ကကမ္ဘောဒီးယားတင်း white out တွေပိုင်းယူပြီးတော့နိုင်တာ game 2ကျတော့ကျွန်တော်တို့ကမ္ဘောဒီးယားတင်းမြန်မာကို game အဲ့လိုမျိုးတင်း white out တွေပိုင်းနဲ့နိုင်တာဆိုတော့ game 3လေးသွားကြည့်ကြတော့ဗော